ရှေ့နေကောင်ကလည်းနောက်ထပ်တင်ဆက်ပေးမယ့်နိုင်ငံတကာတင်းတူပုံကတော <S <S ့ရုရှားအပေါ်ပိတ်ဆို့မှုမျာ <S <S းပြုတ်လုသွားမယ့်လို့ဥရောပတမကပြောကြားဆိုရတဲ့တင်ဆက်မှဖြစ်ပါတယ်။ဥရောပတမကကရုရှားအပေါ်ပိတ်ဆို့မှုများဆောင်ရွက်သွားမယ်လို့ဥရောပကောင်စီဥက္ကဋ္ဌချားမီရှယ်နဲ့ဥရောပကော်မရှင်ဥက္ကဋ္ဌအော့စလာဗွန်တာလီယမ်ကဖေဖော်ဝါရီ27ရက်ညပိုင်းတွင်ပူးတွဲကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဖေဖော်ဝါရီ27ရက်ညပိုင်းတွင်ရုရှားသမ္မတပူတင်ကယူကရိန်းနိုင်ငံအခြေပိုင်းရှိဒွန်ဘက်စ်ပြည်သူသမ္မတနိုင်ငံနဲ့ လဘစပီဒူတမရနိုင်ငံကိုအသိအမှတ်ပြုကြောင်းအမိတ်အင်ညာချက်ကိုလက်မှတ်ရေးထိုးခဲ့ပါတယ်။ဥရောပကော်မရှင်ဥက္ကဋ္ဌချားမီရှဲနဲ့ဥရောပကော်မရှင်ဥက္ကဋ္ဌအော့စလာဗွန်တာလီယမ်ကအဲ့ဒီနေ့ညပိုင်းတွင်ပူးတွဲကြေညာချက်ထုတ်ပြန်ခဲ့ပြီးနိုင်ငံတကာဥပဒေနဲ့မစ္စတဘော်တူနီချက်ကိုရုရှားချိုးဖောက်လိုက်ခြင်းအတွက်၎င်းတရားမဝင်လုပ်ရက်တွင်ပာဝင်သူများအလုံးကိုဥရောပတမကာကပြစ်ဆိုမှုများပြုလုပ်သွားမှာဖြစ်ကြောင်းဖော်ပြခဲ့ပါတယ်။ ရုရှားဟာနေတိုအရှိတ်အဝတ်တို့မချဲ့ထွင်ရေးယူကရိန်းစားတဲ့နိုင်ငံများကိုနေတိုအဖွဲတို့မထည့်သွင်းရေးအားဥရိနီလန်ဖြစ်အမားခမ်းမှုရရှိရန်ကြိုးပမ်းလျက်ရှိပါတယ်။ပိုင်တန်ကအမေရိကန်သမ္မတအဖြစ်တာဝန်ထမ်းဆောင်ပြီးနောက်ပိုင်းရုရှားအပေါ်တင်းမာတဲ့ရည်ညွတ်ချက်များထားရှိကယူကရိန်းအားနေတိုအဖွဲတို့ဝန်ရောက်ရန်ထောက်ခံပြီးစစ်အကူအညီများတိုးချဲ့ပေးခဲ့ရာယူကရိန်းရဲ့တင်းမာမှုများမြင့်တက်လာခဲ့ကြသောဆင်မွားတည်နှံဌာနကဖော်ပြထားပါတယ်ရှင်။